Along my mingla ba, UK Masti ya Facebook ne YouTube channel ga ni chu so ba de. Da sanin ne ma do da England Premier League pyai bwe de ne atu be chu no bolong pyait tat de twa sai wun sa sia FA Cup bolu bwe shi de. FA Cup bolu bwe go ne paung 140 myaw. Da a chain 140 myaw chin pa da phit de. Kaba ma tat tan a yin song pyai bwe le phit de. Da di ne ya di pyai bwe ma so yin phit Then bound Konea, Tonze, Joe, Winyao, Shin, Pian Tade, Tabaka, Chelsea, Gar, Dibia, Mama, Shi, Champion, Pibido, Leicester City, Garo, Nazan, Nit, Jama, Bulwego, Patamazo, Jim, Pian Yau, Ketro, a Jin, Decade, Legion, Zongo, Shon Tade, Chelsea, Manika, Arsenego, Bulwama, Shon Tabe, May, Dadron, the Towns, Shidonga, Eden Hazard, Yakune, Manchester United, Go, 9B, Shi, Jim, Champion, Yataraba, so Dibwema, Time, me. Chelsea Nibia Thomas to Ketwa, da Sabido, Paris Saint Germain Gani, Twala, Bigo, Saka, and Gregani, Dao Shao Yale Gauni, de, to be Manchester City, Lotemugo, Nabuera, Nine Tadro, the Pamale, Tinji, Toto Miamiago, Yale Gaubido, a Yan Swasang, ye Gaunt Hari, Diniama Chelsea, Tin ye Nibia. Thomas Tuke, Amalu, Pioisia, Shidlo, Lutopone, ye, Mego Tosia, Pitlo, da Malula, a Bene, Risu like de Puema. Energy to cook console, energy to choke console, get be door to get a cane kama chasing the mari ye, the 100% the swansaw y mapiana in a lady nebuba miaji a fat chitty. So Chessiga di nebuema, good mark, kaba, risa balaga go with tone, that tuga domas to get grenga, cap plapia buema, mandi ta, the Africa ma asa, son canari kapa go with tomido, kazit toya ma, esculita ye, Thiago Silva, Rudy Gaye, Piroma wimba ma, rejane, banchi wake zabido, quilla ma, George. New Kante, da Piroma, the door 3-4-2-1 formation, ma, the man named Yamaro, Hakan Ziane, da Mason Mount Tabido, a town Tyson Mupi, Timu Vana Gutari, Lestaga, Le Chesilo, be three back ma, wing back, de Kasage, Biroma, da Droga, Goldma, Shamaike, Biroma, da Kanze Maro, da Fufana, ye. Da Soyan Chu ye, Juni Evans ye, Fofana ye, Wimba Mado, da Castagnane, Luke Thomas Kazabido, da defensive midfielder yao tebi Wolfrey and Didigo Kazare, di Biroma Julie Tillman go to Paka Pires net to Kazabido ma Taisi, da di Blubiome Taisi by Mado, through a thinga Blubiomle, da Clichy Ianacho ne Jimmy Vadi Kazare. So Leicester go Chide Kajano Chida Badwatu Ilesro, Leicester thinga, da Namati. Puesa Mamiare Kagale Drudwe the Manchester United ne can pue be matroni ne da blue omle fresh nene pupi da the bye da dro thing ye pietanaga Lessaga dine buego underdoni ne kasaya ribia. So throwdwe ka show dwai le truma a yanji pressure mashibu. Chessy jado da must win game lu pinide. Chessy thing ye standard chessy thing ye di blum aumi mu chessy thing ye kzama e a dibia yi chini along with chinchide kama chessiga. My family Naya Meso de Chet Pitare Ka Da Throne Ne Da Jun Mamma Yaya Da Chessy thing her favorite pit duare piamwe susu bao Jun Mamma Yaya Natausa Kunakuni Arsenek and Wema through Hapulwema the Lee Champion in a Piare chain Africa ma favorite pinny be may arsenego shown duare. Natausa Shimale did I may da Manchester United ka favorite pickety. Majority of Mourinho yet think a favorite people Chelsea Chessiga, the other long time that my struggle people and I don't make Kazabi may Chelsea ha, force number 9 may be Kazabi or champion Pitwa gave me that big nigga so in Chessiga Arsenal at 14 Nibido, that struggle people need Arsenega, that 9 Dwane. So Pyogina got Chelsea Nene. Da through February Pipin, Nibido, ma, Matuin up and ne, finally, ma, show need a check. Not Kuga, Nibia Thomas to Gaye, ne, Chelsea PA that the chess exam are with over confident pinnipo yard. Pyojinaga Palace or Dinibway a performance go mapyoking. Puema tangi ma, Chelsea PA that it on Mimia Mayo, Chelsea a thing Zama di Mayo, now Chelsea a thing Nibia Kurenga, your Manchester City go 9:30. Najolo nine tari, Nabuelo nine tari. The Pamale, Dede Jenibiari, Alongo nine tari, so de Yonji Muha through a thingo, Loda de Pubido, Yonji Mu, Longe, Twasi, Dale, Pila nine. So Leicester go, Blue Pipi, Chauce, Lizzie, Lauto, Shija, Melo, Dot Halo, maybe the Chose, Conace, those allowed to Dot Habido, through a six in nine body, Lule, Twakebo, Yadi. Najao let Chelsea in a Dinibuama, Diga Pietra, Pietua, Keda, Le Pietro, Nakuka, Thomas Tushen in a Puerto Ladonga, Esculida, Diago Silva, Rudiga, Tubby Met, Gerengazare, Kama, Lestaga, Kalichi, Ianacho, Ne, Jimmy Vadi, to be Jimmy Vadiga, Bebe Changani, Tode Kama.
ဘယ်လိုပြောမလဲ Chelsea အသင်းရဲ့ဒါခံစစ်က escalator ရဲ့ pace ကြောင့် Jamie Vardy ဟာအဲ့နေရာမှာကစားဖို့ရှိတဲ့အတွက်ကြောင့် Thiago Silva နဲ့ဒါ escalator ရဲ့ဂျားတွေက Jamie Vardy အချိန်ကြီးဖောက်မှာကိုစိုးရင်တဲ့အတွက်သူက escalator ကိုဒါပွဲထွက်တော့တော့ center back ပေါ့ဗျာ3 back မှာထားတာပဲမြဲတကယ်တမ်းကစားတဲ့ခါကျတော့ escalator ကို wing back ပို့လိုက်ပြီးတော့ Reece James ကိုနောက်ပို့ထားတယ်အဓိကက Reece James ကဒါဘယ်လိုပြောမလဲ Jamie Vardy ကိုထိမ့်ဖို့ဆိုပြီးတော့ထားတယ်ဆိုတော့သူ့ view ဟာက smash ကြပေမဲ့လေ Chelsea အသင်းကဘာဖြစ်သွားလဲဆိုတော့ attacking ကလုံးဝကိုမရှိဘူး escalator ရှိကထောင်ရတဲ့ cross တွေတော်တော်များများက Reece James လို cross က whipping cross မရှိလို့ဘလို့မကို attacking ကောင်းကောင်းမလိုက်နိုင်လို့ Chelsea အသင်းရဲ့ဒီနေ့ဘက်မှာဘယ်ဘက်ချမ်းပါလဲဟိုတနေ့ကဘန်ချီဝဲကိုတုံးလိုက်တော့ဒီဘွဲကိုနားလိုက်တဲ့အချိန်ချေးဝဲမပါတော့အလွန်ဆိုဘက်ကလည်း attacking မထွက်တဲ့အခါ Chelsea ရဲ့တောင်းမနှစ်ဖက်အားနေနေတယ်ဂိုးရဖို့ကိုကြည့်ရင် Angolo Kanté ရဲ့တကူတော်ဆွဲယူသွားတဲ့အလုံးတွေကsomething happen ဖြစ်လာနိုင်ကလွဲခြင်းတော်တော်လေးကိုမှားတယ်လက်စတာဘက်ကကြည့်တဲ့အခါလက်စတာကကြတော့ဒါဒီနေ့ဘက်မှာ 100% fit ဖြစ်တဲ့ junior event ပါလာပဲအခါ event ကိုယ်တိုင်ကလည်းသူကိုယ်တိုင်ကဒါ fit ဖြစ်တဲ့အခါမှာအမြဲနဲ့သူကဒါရှင်ပြေးဖို့သူခတ်တဲ့အခါဘာလို့လဲသူအမြဲနဲ့ deep လုပ်တဲ့အခါမှာဒီလက်စတာကဒီဘယ်လိုပြောမလဲ highland ကစားလို့မရတဲ့အခါအကုန်လုံးက sit ကစားတဲ့အခါမှာ Wolfrey and DD နဲ့ Leicester center back တွေကြားထဲမှာ gap ကအကျယ်ကြီးဖြစ်နေတယ်အဲ့ gap ကို Chelsea ကဒီအကိုဆေးပါပဲဖြစ်ဖြစ်ရှစ်မြလူအားလုံးဟာအဲ့ gap တဲကိုပဲချပေးတယ် Timo Werner ရောတစ်ဖက်က Mason Mount ရောပထမပိုင်းမှာ gap ကတော်တော်ကိုကျယ်တယ်ဗျအဲ့ gap ကိုပဲတောက်လျှောက်ကို Leicester က Leicester ကို Chelsea ကတောက်လျှောက်တိုက်စစ်စင်ကစားတယ်ဒါပေမဲ့ကံအားစော်စွာနဲ့ကံကောင်းစွာနဲ့ပဲ Leicester ကဒီ Fofana Soyeng Chu do ကတောင်းကောင်းကောင်း cover လုပ်နိုင်တယ်အချိန်ချင်း Chelsea ခွင့်ရတယ်သူပြင် Timo Werner ပထမပိုင်းမှာနေ3လုံးလောက်ကန်ကွင်းရတယ်တကယ်ဆိုရင်သူလို International Standard ရှိတဲ့ကစားမတစ်ယောက်အနေနဲ့အပေါ်ထောင်သွားတာထက်ကိုယ်တော်မဆစ်တာတို့ဂိုးပေါက်တဲ့တဲ့အလုံးမျိုးတိရှိတဲ့နေဒါပေမဲ့လည်းအလုံးတိုင်းကဘေးထွက်တာတွေကြီးပဲနောက်တစ်လုံးဆိုမမရရဒီယာဂိုဆီလ်ဗာရေးပို့လိုက်တဲ့ဒီတောင်းကပေါ်ကြာလို့ရှုပ်ရှက်ခတ်သွားတဲ့အချိန်ဒီယာဂိုဆီလ်ဗာပို့လိုက်တဲ့ cross ကနေ accelerator အပိုင်တိုက်ဖို့စောင့်နေတဲ့အချိန်မှာဒီ Timo Werner ကဂျားတွေကဝင်ပြီးတော့ရှက်တိုက်သွားတဲ့အတွက်ကြောင့် escalator နဲ့ရောက်မဲ့တင်ကလွဲသွားတယ်ပြောချင်တာကဒါ Timo Werner ဟာ Chelsea အသင်းနဲ့ဒီရာဒီမှာဒါ static ရတော်တော်လေးကိုကောင်းခဲ့ပေမဲ့ဒီနေ့ဘက်မှာသူ့အတွက် back game ဖြစ်ခဲ့လို့ Mason Mount လည်းဒီတိုင်းပဲဆိုတော့ Chelsea အသင်းကတစ်သင်းလုံးက flat ဖြစ်နေတယ်ဂိုးရဖို့အတွက်ရောတပွဲလုံးတိုက်တာနဲ့ကျွန်တော်ကြည့်တာ Angolo Kanté လောက်ပဲရှိတယ်ဗျ Chelsea တစ်သင်းလုံးဟာဒါဒီဘယ်လိုပြောမလဲမမယွင်ယွင်ဖြစ်နေသလိုကစားဖို့မကောင်းဘူးဟိုတနေ့ကအာဆင်နယ်ကစားတဲ့ပွဲလောက်မဆိုးပေမဲ့ဒီနေ့ပွဲဟာတော်တော်လေးကို flat ဖြစ်တယ်ဒါကလည်း Thiago Silva ရဲ့ဒီဘယ်လိုပြောမလဲဒါ Thiago Silva နဲ့ escalator ရဲ့ခံစစ်ကိုမယုံကြည်တဲ့အတွက်သူကဘယ်လိုပြောမလဲ Reece James ကိုအတွင်းထည့်လိုက်တာ Reece James အတွင်းထွက်လိုက်တဲ့ကြောင့် Chelsea ရဲ့ wing back လုံးဝပျောက်သွားတယ်တကယ်တော့ဆိုရင် escalator ကိုမသုံးဘဲနဲ့ဒါ Reece James နဲ့ဟာဆန်နဒွိုင်းနဲ့သုံးရင်တော့တမျိုးပေါ့ဒါပေမဲ့ပြဿနာက Chelsea ကိုယ်တိုင်က create မလုပ်နိုင်ဘူးရတဲ့အခွင့်အရေးအချို့တည်းမှာဒါဒုတိယပိုင်းမှာချေးဝဲဝင်လာတဲ့အခါမှာခေါင်းတိုက်လိုက်တဲ့တလုံးကိုကက်စပါရှမိုက်ကယ်တလုံးစီတယ်နောက်မေဆန်မော့တလုံးကိုအဝေးကတလုံးစီတယ်ဒါဒီချက်ကစပါရှမိုက်ကယ်ဝေါကလတ်စေးဗ်နှစ်ချိန်လောက်လိုက်တယ်ဒီနှလုံးကတော့ချက်စီးတွက်ဗာကန်ဆိုးသွားတယ်လို့ပြောပေမဲ့ဒါပေမဲ့အဓိကဒီနေ့ပွဲမှာပြောစရာဖြစ်ခဲ့တာက VAR လို့ခေါ်တဲ့ Video Assistant Referee ပဲဆိုတော့ဒီတပွဲလုံးရဲ့အဓိက moment တစ်ခုကိုဆုံးဖြတ်သွားတယ်နံပါတ်1ချက်က Leicester City ရတဲ့ goal နံပါတ်2ချက်က Chelsea ရတဲ့ချေပါ goal နှစ်ခိုးဟာ Leicester City ဘက်ကို favor ဖြစ်သွားတယ်ဆိုတော့ favor ဖြစ်တာကရောဒိုင်လူကြီးတွေရဲ့အမှားလားအမှန်လားဆိုတာပြောစရာရှိတယ်နံပါတ်1အနေနဲ့ကျွန်တော်တို့မြန်မာနိုင်ငံပြည်သက်တော်တော်များများကတော့ဒါ Leicester ရဲ့အလုံးကို VAR မကြည့်ဘူးလို့ဒါပြောကြပေမဲ့တကယ်တမ်းကျတော့ကြည့်တယ်ဗျာဒါကျွန်တော်တို့ဒါမြန်မာနိုင်ငံကတော့မသိဘူးကျွန်တော် UK ကနေကျွန်တော်ကြည့်တဲ့အခါမှာပွဲအတွင်းမှာတခါတည်းပြောတယ် commentator ကျွန်တော်အမြဲရှင်းပြပါတယ်ဒိုင်လူကြီးတွေဒီ VAR ကြည့်မကြည့်ကိုဒါပွဲစီစဉ်ပွဲသုံးသတ်တဲ့ comment ပွဲကြည်ညာတဲ့ commentator လို့ခေါ်တယ်ပွဲစီစဉ်ကြည်ညာတဲ့သူတွေရဲ့ဒါဘယ်လိုပြောမလဲဘေးမှာသူတို့ရဲ့ screen ရှိတယ် VAR ကြည့်လို့ရှိရင်အယောင်လေးပြောင်းသွားတယ်ဒီရမကြည့်ရင်ဘာဆိုတော့အိုက်စခရီးမှာပေါ်တယ် check က complete ဖြစ်တယ်မဖြစ်ဘူး check လုပ်နေတယ်ဘာညာဆိုတော့အိုက်စခရီးမှာသူတို့ရှိမှာပေါ်တဲ့အခါမှာ commentator တွေကကျွန်တော်တို့ထက်ပိုသိတဲ့အခါမှာသူတို့ကအမြဲတမ်း inform လုပ်တယ်ဆိုတော့ဒါ Yuli Tillemon ကိုသွင်းသွားတဲ့ goal မှာ Reece James ရဲ့ဒီအရှိတ်ကိုတင်လိုက်တဲ့ cross ကနေကန်တင်လိုက်တဲ့ဘောကို Ayoze Perez နဲ့ထိပြီး deflect ကနေအိုက်ကနေ Leicester ရသွားပြီးတော့မှာ Tillemon က area ထိတ်ကနေလှလှပပကန်သွားတယ်ဆိုတော့ဒီနေရာမှာ Kappa Reza Blacka ကိုလည်းအပြစ်ပြောလို့တော့မရဘူး Leicester တပွဲလုံးမှာတိတ်ဘာမှရတာမဟုတ်ဘူးဗျအဲ့တလုံးကလည်း Kappa မှမဟုတ်ဘူးဒီ Jan Oblak ပဲဖြစ်ဖြစ် Buffon ပဲဖြစ်ဖြစ်ဒါ Ma Andre Ter Stegen ပဲဖြစ်ဖြစ် Ederson ဒီ David De Gea ပဲဖြစ်ဖြစ်
ใจเด็กกูต้องมาพันพันวิ่งมาไปทั้งสองมันวันน้อยพันเลยวิ่งมาไปบ้าเจ้าเลยการกระเดงก็ตัวเพสเลยป่าเลยพาวเลยป่าเลยดาวเลยอุจาระเนี่ยถ้าลงมาอุมาได้ไหนเนี่ยลงที่ลงตัวนั้นละละปะปะตัวนั้นถ้าเช้าสนิทตรงนี้มาตรงนั้นถ้าเป็นแม่ไอ้ลงกูกูพี่ควีนพิวเดมพี่บุมาส่งพี่พี่ลาเลยสรุปวิ่งไปยังชีเด็กค่ะซาซาเชมาวิ่งเชิงกันเลยเด็กเชมาอายุสิบสิบก็ดูเนี่ยตาเลยเนี่ยดูเนี่ยบอลงกูที่ตัวบีเด็กเชมาบ้าเล่นเนี่ยเช็ดที่ตัวเด็กตัวเจ้าตัวก็ดาโก้ดาบลมเลยฮัมโบลูมาตั้มมาบูลูตุรุเบกาเปล่าส่งพี่ไล่บูยาเลยที่ตัวเจ้าวิอาก็ส่งพี่เดดาโก้ฮัมโบลูมาตั้มมาเดตัวเจ้าเคอรี่อุนลูบิโรดาโก้ตุรุเบกาเลสตาเย่กูโก้ยูลีเทลเมียกูโก้ที่กูพี่ตั้มมาปีเลยสรุปอันนั้นเราหอบไปเชสีเบกาไอเนี่ยมาที่นับไปมาบลูเบมเลยดาเชเวก้าเชเวเวนาร์เลยดาคริสเตียนพลิซิเวนาร์เลยแล้วที่ฮัสันอัดไวดูဒီဘလမခိုင်ဟာဗတ်တို့ဂျူရူတို့အားလုံးဝင်လာတဲ့အချိန်ဒါချယ်ဆီကချေပါကိုရဖို့လုပ်နေရင်က89မိနစ်မှာချယ်ဆီချေပါကိုရတယ်တရားကိုဆီဘာပေးလိုက်တဲ့အလုံးကလည်းတကယ်ကောင်းတယ်ဒီချေဝဲကတစ်ချက်တောက်လျှောက်ရန်တာဗျာရန်သွားတဲ့အချိန်ပြေးသွားတယ်ပြေးတာလည်းကောင်းတယ် opening ဖွင့်တာကိုပြေးတာကိုကောင်းတယ်အဲ့အချိန်မှာရှုပ်ရှက်ခဲ့တဲ့ဂျားတွေကနေချယ်ဆီချေပါကိုရသွားတယ်ဆိုတော့ချေပါကိုကိုပြန်ကြည့်တဲ့အခါမှာဒါလက်ဒီလက်စတာစီးတီးရဲ့ကစားသမား Albrighton နဲ့ချေဝဲကတန်းနေရှိတယ်ဗျာကျွန်တော်ထင်တာဂိုးသွားပြီလို့ပဲထင်တာဒါပေမဲ့လေသူတို့ပြန်တဲ့ကျွန်တော် VR က offside တိုင်းအားလုံးသိပါတယ်ဒါသူတို့တိုင်းတာကဘာစံတုံးနေနဲ့တိုင်းမှန်တော့မသိအတီချက်ကတော့ကျွန်တော်ပြောတိတ်တော့နားမလည်ဘူးဒါပေမဲ့သူတို့ကပြောတာပေါ့ဒါ Ashley Cole ကိုယ်တိုင်ပြောထားတယ်လက်ခံခြင်းစရာမကောင်းပေမဲ့လေဒါပေမဲ့လေ VR ကသူတို့မမြင်နိုင်တဲ့မီလီမီတာတိတိလေးကအစားချိန်မီတိုင်းတဲ့အတွက်ပေးရတယ်ဆိုပြီးတော့ Ashley Cole ကတော့လက်ခံလိုက်တယ်လက်ခံပြီးတော့ပြောထားတယ်လို့ဒီမှာပွဲအတွင်းမှာဒါ match of the day ရဲ့ဒါဒီပွဲစဉ်36တဲ့စီစဉ်ကို36တဲ့ Gary Lineker တို့အားလုံးကလည်းဟုတ်တယ် VR ရဲ့ဆုံးဖြတ်ချက်ကဒီခြေဝဲလုံးကတော့ဒါဘယ်လိုပြောမလဲ tight goal ဖြစ်ပေမဲ့ဒါတကယ် offside ဖြစ်လို့ပေါ့ဗျာတလိုင်းနဲ့ဖြစ်ပေမဲ့လည်းတခါကျရင်ကိုယ်ရဲ့မျက်လုံးထဲမှာကတလူမချုံဘူးလို့ပြောလို့ရပေမဲ့ဒါသူတို့ဘယ်လိုသုံးသပ်မလဲတော့မသိဘူးဗျာဒါပေမဲ့ဒါ VR ကတော့လူချုံဘောဖြစ်သတ်မှတ်လိုက်တယ်ဆိုတော့ဒီလုံးမှာကျွန်တော်ပြောချင်တော့ဆိုတော့ဒါခုနဒီဘယ်လိုပြောမလဲဒီ IOC Peters လက်ထိသွားတဲ့အလုံးကပဲ controversial ဖြစ်သွားခဲ့တာလို့ပြောလို့ရလို့အဲ့တလုံးက controversial ဖြစ်တဲ့အချိန်မှာ Chelsea ဘက်ကနောက်ထပ်ခြေပါကိုရတဲ့လုံးမှာ VR ပယ်ဖြတ်ခံရတော့ဒါ Chelsea ဘက်ကကန်ဆိုးတယ်လို့ပြောတယ်ဒါပေမဲ့အဲ့ဒါတွေကိုခဏဖိထားလိုက် overall performance ကြည့်လို့ရှိ Chelsea တော့ကိုညံ့တယ်ဒါဘယ်လိုပြောမလဲနံပါတ်1ကျွန်တော်ခုနပြောလို့ပေါ့ယုံကြည်မှုလွန်ကဲနေတာလဲပါကောင်းပါနဲ့နံပါတ်2ဘာဖြစ်လဲ Timo Werner ရဲ့အခွင့်အရေးတွေဖြုံးတိနေတာလဲပါတယ်နံပါတ်3ပါလဲ Chelsea ကသားမတွေကဘယ်လိုပြောမလဲအခုက cross လဲမရှိဘူးဒါ Thomas Tuchel ရဲ့ဒါ knee view ဟာမှားသွားတယ် Reece James ကို wing back မထားဘဲနဲ့ဒါ center back ထားပြီးတော့ escalator ကို center back wing back ထားလိုက်တာကသူ့ view ဟာမှားသွားသလို Leicester City တို့တကယ်ကိုဒါကောင်းကောင်းကစားနိုင်တဲ့ခံစင်မျိုး Leicester ဘက်ကိုကြည့်တဲ့အခါ Leicester point တို့ view မှာကြည့်ရင်ဒါ Premier League ကိုသူတို့တန်းဆင်းပြီးမှတက်လာတာ9နှစ်အတွင်းခုနှစ်နှစ်လွန်ခဲ့တဲ့ခုနှစ်နှစ်မှာတန်းတက်လာတယ်ပရီးမီယာလိတန်းတက်လာပြီးတဲ့အချိန်မှာသူတို့အမှတ်ပေးချန်ပီယံဖြစ်တယ်9နှစ်လွန်ခဲ့တဲ့9နှစ်တောင်အမှတ်ပေးချန်ပီယံဖြစ်တယ်အခုဒီနှစ်မှာ FA ကချန်ပီယံဖြစ်တယ်ဆိုတော့ခုနှစ်နှစ်အတွင်းမှာပရီးမီယာလိလည်းချန်ပီယံရတယ် FA ကလည်းချန်ပီယံရတယ်ချန်ပီယံလိပြိုင်ပွဲကိုလည်းဝင်ခွင့်ရတယ်ယူရိုပါလိတွေလည်းတောက်လျှောက်ဝင်နေတယ်ဒါကိုကြည့်ချင်းအပြင် Leicester City တို့တကယ့်ကိုဂိုးယူစရာသွားလာတဲ့လမ်းကြောင်းကလေးစားစရာဖြစ်သလိုဒါ Brandon Rodgers အတွက်လည်းစာ Alex Ferguson နောက်ပိုင်းဒါ Scottish Cup မှာရော FA Cup မှာပါပိုးဆွဲတဲ့ပထမဆုံးနီးပြ။နောက် FA Cup မှာ Brendan Rodgers ရဲ့အသင်း Leicester ပိုးဆွဲခဲ့တဲ့အတွက်ကြောင့်၅ချိန်မြောက် Final တက်ရမှာပထမဆုံးချိန်ပိုးဆွဲခဲ့သလို FA Cup သမိုင်းမှာ44သင်းမြောက် Champion အသစ်တက်လာတယ်။ဒီနေရာမှာဒါဘယ်လိုပြောမလဲ။ဒါ Leicester City အတွက်ဒါကံကောင်းတဲ့ဒါရလက်တခုကိုပိုင်ဆိုင်ခဲ့ပေမဲ့ Chelsea တင်းကတော့ဒါ2019မှာ final show 2018မှာနိုင်ပြီးတော့အခုနောက်ဆုံးနှစ်ပွဲဆက်ရှုံးသွားတာဟာဘာဖြစ်သွားလဲဆိုသူတို့အတွက် Champion League ဘောလူပွဲကိုပါ pressure ဖြစ်သွားသလိုလက်ကျန် Premier League နှစ်ပွဲမှာလည်းတော်တော်လေးကို pressure ဖြစ်တယ်အဓိကကျွန်တော်ပြောချင်လို့ပေါ့ Chelsea တင်းကတောက်လျှောက်ရလက်ကောင်းနေရကမထင်မပဲနဲ့ Arsenal နဲ့ပွဲမှာပို့ရလိုက်တဲ့အချက်တကယ်ဆို Chelsea နိုင်သင့်ပေမဲ့ Chelsea လည်းကောင်းကောင်း create မလုပ်နိုင်တာလည်းပါတယ်နောက်ဂိုးသွင်းမသေးကြတာပေါ့ကျွန်တော် Chelsea တင်းငယ်ကြီးတယောက်အမြင်ပြောပြတယ်ငါတို့သင်းကပြဿနာကဘာလဲဆိုတော့ဂိုးသွင်းခွင့်ရတဲ့အပိုင်းဒီမှာဘယ်တော့ခါမှ clinical မဖြစ်တာပေါ့တသိန်းလုံးဟာ overall အရန်ကောင်းတယ်ဒါပေမဲ့လဲတိုက်စစ်သွားတဲ့အပိုင်းမှာငါတို့သိန်းဟာအရန်ကိုအားနေတယ် chance ကိုရတဲ့အခွင့်အရေးတွေတော့ create လုပ်နိုင်ပါရဲ့နဲ့အဲ့ဒီ chance တွေကိုကောင်းကောင်းအသုံးမချနိုင်တာပေါ့ဒါ Leicester City ဘက်က Kasper Schmeichel ကဒီပွဲရဲ့ဒါဒီ rating အကောင်းဆုံးဖြစ်ပေမဲ့အနိုင်ကိုသွင်းတဲ့ Julian Tillman က man of the match ရတယ်။ဒါပေမဲ့ Leicester ရဲ့ခံစစ်မှာကျွန်တော်အနေနဲ့ချီးကျူးရမှာက Junior Event ထွက်သွားပြီးတဲ့အချိန် Wesley Fofana နဲ့
တစ်ဖက်ကဆိုရင်ချူတို့နှစ်ယောက်ကဒါ Chelsea ရဲ့ cross time မှာဒီစားမနှစ်ယောက်ရဲ့ block ဟာအမြဲတမ်းရှိတယ်ဒီချက်ကလည်း Chelsea ကန်ဆိုးသွားစေခဲ့သလိုတစ်ဖက်မှာလည်း Leicester ကစားမ Luke Thomas အပါဝင်ဒါကစားမတွေတော်တော်များများကြီးဒါလုံးဝကောင်းတယ်ကိုယ်လည်းမှာဆို Wilfried Ndidi တော်တော်လေးကောင်းတယ် Angolo Kanté ကိုဒါသူတို့ဘက်ကမရှင်နိုင်အောင်မှ pressure လိုက်ပြီးတဲ့အခါ Chelsea မှာပေးစရာလူမရှိတဲ့အခါလည်းဖြစ်သွားတယ်ဆိုတော့ Thomas Tuchel အတွက် Champions League ဘောလူပွဲမတိုင်မီကောင်းကောင်းတင်ကန်းစာရသွားတယ်ဒီငန်းစာကိုဘောလုံးပွဲမှာသူအနေနဲ့ယူနိုင်မလားဆိုတော့ပဲစောင့်ကြည့်ရမယ်အဓိကကဒါမလိုလားတဲ့အချိန်မှာဘယ်လိုပြောမလဲဒါသူအနေနဲ့ risk ယူမဲ့အစားဘယ်လိုပြောမလဲဒါ risk ယူသင့်တာယူမယူသင့်တာမယူပေါ့အာဆင်နယ်ပွဲမှာမလိုလားဘူးဗျာတကယ်ဆိုအဲ့ပွဲက Chelsea အတွက် Jordan ဖြစ်ပေမဲ့လေတကယ်ဆိုရင်လုံးလုံးကိုအခုဘောလုံးပွဲကမဲ့ကစားမတွေကိုလုံးဝအောက်ထားပြီးတော့အရန်နဲ့ကြိုင်တော့မှတေလောက်အตาလေးရရမယ်အစားအဲ့ဘွဲမှာသူကစားမအချို့ကိုတုံးလိုက်တော့သူတို့ရဲ့ energy 50ရာခိုင်နှုန်းလောက်တုံးသွားတယ်ဒါပေမဲ့ reward ပြန်မရခဲ့ဘူးဆိုတော့တကယ်တော့ဒီနေ့ FA Cup ကန်တဲ့အခါမှာသူကစားမရဲ့ energy level က drop ဖြစ်နေတယ်ဒါကလည်းအဓိကအချက်ဖြစ်သွားသလိုဒါသူ့ရဲ့ knee view ဟာလူထုပ်ပုံမှားယွင်းမှုနောက် Chelsea ကစားမတွေရဲ့တကစားတပွဲလုံးမှာ create ကရတဲ့အခွင့်အရေးတွေကိုအပိုင်ရတဲ့အခွင့်အရေးတွေကိုဖြုံးတိမှုနဲ့တစ်ဖက်က Leicester City ကိုသမားကောင်းသွားတာပေါ့ဒါခုနကျွန်တော်ပြောတဲ့ VAR power မပတ်သက်ဘဲနဲ့ဒါ Chelsea တင်းရဲ့ performance ကိုပဲကြည်တာဆိုတော့ဒါ Chelsea အစ်တင်းနဲ့ဒါဟာ 3-0 ခေါင်းလောင်းတန်ဖြစ်လာပြီဆိုတော့အားလုံးမျှော်လင့်ထားတာကဒီ Chelsea ပြိုင်တဲ့တီအားလုံးမျှော်လင့်ထားတာက Champions League Top 4ရဲ့ Maybe Top 3ပြ Top 3ရဲ့ FA Cup ရဲ့ဒါ Champions League ရဲ့အမြင့်ဆုံး3ခုမျှော်လင့်ထားပေမဲ့အဆိုးဆုံး3ခုလည်းဖြစ်သွားနိုင်တယ်ဒါကြောင့်ဒီခါကျရင်ပြင်ဆင်ထားရမယ် Chelsea ဘက်ကအခုရှုံးကိုတင်ကန်းစာယူပြီးတော့အင်ကာနေမှာ Leicester City ကိုအနိုင်ကန်ရင်သူတို့အနေနဲ့ Champions League ဝင်ခွင့်အတွက်ဒါ Secure ဖြစ်သွားမယ်ပြီးတော့မှ Champions League ဘောလုံးပွဲကိုတိတ်ချပြင်ဆင်တဲ့ဒါပေမဲ့ဒီနေ့ပွဲက Chelsea အသင်းအတွက်ဒါဘယ်လိုပြောမလဲလိုအပ်ချက်တွေများသေးတယ်နီးပြအနေနဲ့ Over Confident ဖြစ်သွားတဲ့အချက် view ဟာမားသွားတာရေ Leicester City ရဲ့ defense performance အရင်ကောင်းကောင်းကစားသွားနိုင်တဲ့အချက်ပေါ့ကျွန်တော်ပြောလို့ပေါ့ Chelsea ကပိတ်ဆို့ပြုံပိတ်ဆို့ကန်နေတဲ့အသင်းတွေမှာ Arsenal ဆိုရင်ဒီတိုင်းပဲတကယ်တော့ Arsenal ဘာကွက်မှအောင်မရှိတာဘာကွက်မှမရှိဘူးကန်ဂျမာကောင်းကြောင်တကူရသွားတယ်ရသွားတဲ့ goal တစ်ခုလည်းနဲ့တသင်းလုံးကဒါ Basca တတာပိတ်ကန်ပြီးတော့မှအနိုင်ရသွားသလိုမျိုး Chelsea က Leicester City ကတော့တော့အကွက်ရှိတယ်ဒါပေမဲ့ Leicester လည်းခန်းစစ်ကို solid ပြေးသွားကစားတဲ့ခါမှာ Chelsea မဖောက်နိုင်မင်းနဲ့ goal ပေးလိုက်ရတာနောက်ဘာကြောင့်မှန်းသိ Tammy Abraham ကိုနီးပြမကြိုက်တာလဲဘာကြောင့်ကျွန်တော်မလဲဒါပေမဲ့ overall performance ရဒါတပွဲလုံးအတိုင်းတာနဲ့ဆိုရင်တော့ Leicester ဟာပို့ပြီးတော့ deserve ဖြစ်ခဲ့တယ်ထိုင်ရတဲ့နဲ့နိုင်ခဲ့တယ်ဒါပေမဲ့ VR ကတော့ဘွေရိတ်တက်တွေကြမှာအငင်းပွားပွေရာဒါမိကုန်းနေများစွာနဲ့ကြံခဲ့ပြီးတော့ဒါဒီနေ့ပွဲ FA Cup မှာ2021ခုနှစ်မှာ Leicester City ကချန်ပီယံဖြစ်သွားတယ်ဒါအသင်းပိုင်ရှင်ဖြစ်သူ Vinay အတွက် Leicester ကစားမတွေကဒါဒီဘယ်လိုပြောမလဲအဒီအောင်ပွဲခံခဲ့ကြသလိုဒါသူ့သားဖြစ်သူကိုယ်တိုင်ကလည်းဒါသူ့ဖခင်အတွက်သူကိုယ်တိုင်ဆုကလာကန်ရောက်ခဲ့သလိုဒါ Leicester City အတွက် Titan နဲ့နိုင်ပွဲနဲ့အတူ Manchester City နဲ့သူတို့ကဒီဘယ်လိုပြောမလဲ community တိုင်းလူပွဲကိုကန်ရတော့မှာဖြစ်ပါတယ်ပြည်သက်တွေကရောဒီနေ့ပွဲအပေါ်ပြဘယ်လိုမြင်လဲ Chelsea ရဲ့ point of view မှာရောဘာတွေမှားခဲ့တယ်လဲဒါ Leicester ကရောဘယ်လိုချင်နေရှိလဲကိုယ့်ရဲ့အမြင်လေးတွေကိုကိုယ်မှမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမြည်